ကျမတို့ဘုံကြပါစားခင်ဗျာဒီကနေ့စက်တင်ဘာလ28ရက်နေ့မနေ့အတွက်နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးတော့မှာပါကျွန်တော်ကတော့စက်ဝေရနိုင်ပါမန္တလေးမှာကိုဗစ်-19လူနာတွေများလာရင်ထားဖို့အတွက်ပြင်ဆင်မှုတွေလုပ်နေပါပြီရန်ကုန်တိုင်းဒေသကြီးအတွင်းတမြို့နယ်ကနေတမြို့နယ်ရင်းဝင်ထွက်သွားလာမှုတွေကိုစီစဉ်နေပြီးဆိုတဲ့သတင်းနဲ့နိုင်ငံတကာသတင်းတွေဘက်မှာတော့ကိုဗစ်စပြုခဲ့တဲ့ဝူဟန
Yangon Dine Tida Jimaro, Coco Jumu Nega Luelu, Jamu Ne Alongo, stay up home a mingo, Septimala Nasay Negrega, Topian Gereba. Aimbian Tala Murigo Tincha Tare Kulo semi lockdown Kalama. Yangon Dine Tida Ji to intermune Negani, the Mune, Jim went to Tala Murigo. Season a B, so that the Ringo Rock Pui Nuega Piopia Pima Wakamia. ကျွန်တော်ဝင်လာကျွန်တော်ဗေမျိုးနေဒီရက်ွက်ကိုကျောင်းတွေဝင်လာကိုကျောင်းနေဝင်လာဟုတ်လားနောက်အပြင်ကကားတွေဆိုမှာတော့ပေးမဝင်တော့ဘူးကျက်မရောက်နေနော်အခုတော့သွားလိုက်ပါနော်ကိုဗစ်-19ရောဂါကူးစက်ဖြစ်ပွားမှုလျှော့ချနိုင်ရေးအတွက်မလို့အပဲအိမ်ပြေထွက်သွားလာမှုကိုတင်းကျပ်စွာကန့်သတ်လိုက်တဲ့စီမီလော့ဒေါင်းပြုလုပ်ထားခြင်းရန်ကုန်တိုင်းဒေသကြီးအတွင်းတမျိုးနယ်ကနေတမျိုးနယ်စီဝင်ထွ
สติมาลานะสักคนเนี่ยนี่มันไปงานสาธิตมีซีเซสองยันนี่รับเชิดเลยลูกแต่ในมิวเนอโชยมูอุวังโกทุงงานมีสิมาโกเปียวอะไรคงตัวน้องงานนี่บอกคนดูจะได้คงตัวน้องงานนี่เอาวันนั้นน้องงานนี่หมดไปเนี่ยป้าจะเอาเงี้ยมาจะมาเนี่ยไม่ใช่หูดูยี่เนี่ยดูว่าเด็กอุยเนี่ยปูเยอะการที่จะมาดึงเงาเยอะแต่ไม่เป็นไรเด้เราจะมิวกันเนี่ยหมดหูป้าจะเอาเงี้ยมาเนี่ยอยู่ไปมาแล้วตัวมาหมดหูสุดท้ายมิวเลยตัวน้าจะว่า เปลี่ยนรูดาร์มือเบาไม่ได้ยากแค่เมื่อตัวเราอาจจะรู้มีเงินเลี้ยงพี่ผมเปลี่ยนวิธีเสียงสีแดงได้ในนาทั้งวันพี่บอกด้วยจะรู้ไม่ได้ยากแค่ไหนไปเชื่อว่าจะรู้มีเรื่องกูแต่ในด้วยอาจจะรู้ยี่เจ้าจริงเงี้ยไม่ใช่เรื่องดูดีนี่เนี่ยวันทว่าตอนนั้นมือกูจะรู้แต่ในด้วยมาพิจารณาจะรู้จะเชื่อว่า COVID-19กูจะเปลี่ยนมามือกูที่ในสองยามะไม่ยอมจะจัดด้วยกูที่จะรอไล่นาสองวันสี่ด้วย ทุเรียนโอโชยอุจิธานาเนมีแต่ตัวเวนิกาสนิทจะจำแม่สาวยาตัวโบแต่มิวเนกันนี่แต่มิวเนสีคุณมีจะมีชีวิตตัวลามุมีชีวิตบุลองโจยกินเลยเสียยามะมีมานายเย็ดเพื่อกับผู้วางสาวยาเย็นสบีโควิด-19กับเทนโจกุตายมิวตาเซมโบกอมรีเอสุดท้ายมาแล้วนั่นสัตย์เนี่ยนี่ส่วนเนี่ยจังจ้าจะมาปัสสาวะเลยจะรู้มิวมาหรอหลังเนี่ยได้มาเลยการีฮะจะอุโบว์พิจารณาในเรื่องนี้ที่เราดูเอาไว้จะรู้กันเลยเนี่ยดูไปกันเลย ดูประการเนี่ยที่จะพูดว่าตัวเราทำอะไรเนี่ยพี่จะมาอีกอย่างหนึ่งจะเนี่ยยุ่งยากจะดีกว่าเนี่ยน้องว่าชูเผาเลยไอ้น้องพี่จะเข้าใจหรอจะน้องประการนี่พี่จะดูมิวจุดที่จะเนี่ยจะน้องที่ยุ่งพิจารณาเรื่องบ่มาหรอหนูว่าได้อุ้มได้กูช่วยน้องพี่จะทำกันดีรำดูดีสีหน้าเก่งเนาะเนี่ยไอ้เจ้าทำอะไรที่จะพูดกันเนี่ยไอ้เจ้าว่าจะพูดว่าพี่ได้เลยพ่อเนี่ยไหมก็อุ้มได้เลยนี่ถ้าทำให้พูดสีบานี่ไหม เจ้าหน้าที่ไม่ยอมไม่ใช่ไม่เพียงลงเงินด้วยตัวคุณผู้ท้าทุเรศเลยบีเจ้าชีเรปีตุเรอาลงเองอาตาลลลจับบุไม่เพียงไม่เนื้อเสวยบทจะอู้เหี้ยมังปาลินน่ะอู้เสียงเสียงตัวยาโพแต่เองลินน่ะอู้เหี้ยมังป่าเวนต้องอู้ตั้งวันทั้งสองหมดตัวละเมตุเรศได้ยักว่าจะลงตัวละกันพิเศษเนี่ยชาเย่บอกกิสาชีแต่สัญญาเยกว่าโอโชยมุเรียเท่ากันจะไปยามาพิบาร์จิมาเราพูดอีกหน่อยบ้า คุณรอตัวอัตติบอยาจักรเล็กๆของเจ้าหัวจี้ออกมา AFB ดิเรกุโกกาบิเตนสเปย์ทาวาร์เลยครับเนี่ยตัวเอกของหน่วยการอัลวาอัตติดีกันเลยโอ้ใจมิวมิวเน่ทับบอลลาเตสเมียวะแต่เป็นแม่บากาวาลูนเมียร์เอตั้งงานในชีวิตเดอแอฟริกาจุดเด็กของเราก็บ้ามาจงยาเข้าส่งแต่เกษตรีทำอะไรเนี่ยมาบ้าวินาบุสีนี่บ้างบากาวาฮามิวมิวไม่หนุนเน่อปากเวดีเร่สิเลนัดสิริโอแอนนั่งแข่งชาบุเร่ตัวเอลีจินจาว ยี่เดนังเงามาเยสวนตัดที่สายอันยิ่งโซ่ไอ้ตาสูดเสียงเนี่ยนิมิอะไรตัวตัดที่บ่อยลุสโซยามะเยสวนตัดที่เปียวมีเอาส่งตัวเสียงสูดเสียงกูซีมีแข่งกันยาราเป็นปีบาร์เลยกมอริยานังเงามาดูเรียแต่อุ้งซีเซนิโอเช่นตายายาสิเกเรมากาวายะตัวตัดที่เนี่ยทำมุจิปุเนสวนสังยูริจาวปีเดนตัวเสียงกุญิสังชาวยีเดนปีดีเอสิกาโกบิวช่วยเด็กกู ตั้งใจนี่มาชิมยังไงล่ะวะแต่เจ้าตัวเสียงกุญิสังชาวยีเดนอาปุปุกันนี่ลิจินเดนจ้าไปเกเรมากาวาฮะ
ရေမြုပ်မိုင်း39လုံးနဲ့မပေါက်ကွဲသေးတဲ့စစ်လက်နက်ခဲရ28ခုကိုအနှံ့ခံရှာဖွေပေးခဲ့တာကြောင့်အသင်းရဲ့စွမ်းဆောင်ရည်အပြောင်ပြောင်ဆုံးသူရဲကောင်းကျွတ်ဖြစ်လာခဲ့တာပါ PDS ညွန်ကြားရေးမှူးချုပ်ဂျင်မတ်လောင်နှင်းကတော့အခုလိုပြောပါတယ်ကျွတ်သူရဲကောင်းမာကဝီရဲ့စွမ်းဆောင်ချက်နဲ့အပေါ်ပေါ်အသင်းတို့ဟာအမှန်ကိုပြိုင်ဘက်ကင်းသူတို့ကြောင်းကြောင်းလှပါတယ်ဒီလိုမြေမြုပ်မိုင်းတွေရဲ့ဘေးအန္တရာယ်ကြားမှာရှိနေတဲ့ကြားမှာကလေးသူငယ်တွေကိုကျွတ်သူရဲကောင်းမာကဝါကအတိအကျကဲတင်ပြောင်းလဲပေးခဲ့တာဖြစ်တယ်ကမ္ဘောဒီးယားနိုင်ငံမှာ1985ခုနှစ်ကနေ1998ခုနှစ်ကြားမြေမြုပ်မိုင်းစမ်းပေါင်းများစွာမြုပ်နှံထောင်ထားခဲ့တာဖြစ်ပြီးဒီမြေမြုပ်မိုင်းတွေကြောင့်လူထောင်ပေါင်းများစွာသေဆုံးဒဏ်ရာရမှုတွေဖြစ်ပွားနေတာပါကမ္ဘောဒီးယားနိုင်ငံမြောက်ပိုင်းမြို့တစ်မြို့ဖြစ်တဲ့စီရန်ဟီမြို့ကကျွတ်သူရဲကောင်းမာကဝါဟာ PDS အသင်းရဲ့စုတိုက်စိတ်တွေစတင်ချီးမြှင့်ခြင်းကစလို့89နှစ်သာကာလအတွင်းမှာပထမဆုံးစုချီးမြှင့်ခံရတဲ့ကျွတ်တကောင်ပဲဖြစ်ပါတယ်PDS အနေနဲ့ခွေးနဲ့ကြောင်တွေအပြင်တင်းခွေချက်တကောင်ကိုပါသူ့ရဲ့သူရတ္တိဘွဲတစိ့ကိုချီးမြှင့်ထားတာဖြစ်ပြီးအခုဆိုရင် PDS ရဲ့သူရတ္တိဘွဲရတရိတ်ဆန်နေတဲ့မှာတော့မာကဝါပါပါဝင်လာတာပါ PDS ကအဲ့ဒီရွှေတစိ့စုဟာဒီတိမ်မှာအယက်သားရဲစွမ်းတက်တီရှိသူတွေကိုချီးမြှင့်တဲ့ George Cross စုတစိ့နဲ့တန်းတူနေတဲ့တရိတ်ဆန်တွေအတွက်ပေးတဲ့စုတစိ့ဖြစ်ပါတယ် PDS အနေနဲ့စစ်သုံးတရိတ်ဆန်တွေအတွက်တော့ Dickin Medal စုတစိ့ကိုပေးအပ်တာပဲဖြစ်ပါတယ်လုပ်ငန်းခွင်အသီးသီးမှာတော့ COVID-19 ကူးစက်ခံရသူတွေအတော့ကိုများလာတာပါရန်ကုန်မြို့တော်စီပင်သာရေးလက်အောက်ကဝန်ထမ်းတွေတည်းမလဲကူးစက်ခံရသူတွေကွာရန်တင်းဝင်ရသူတွေရှိနေပါတယ်စိုးသူအောင်ရဲ့သတင်းပေးပို့မှုကိုကြည့်ရအောင်ပါခင်ဗျာရန်ကုန်မြို့တော်စီပင်သာရေးကော်မတီလက်အောက်ကဝန်ထမ်းတွေဟာမြို့နယ်တွေမှာပုံမှန်တာဝန်ထမ်းဆောင်နေသူတွေရှိသလို COVID-19 နဲ့ပတ်သက်လို့တာဝန်ထမ်းဆောင်ရသူတွေလည်းရှိနေပါတယ်ဒီတာဝန်တွေကတော့ကွာရန်တင်းစင်တာတွေမှာထွက်တဲ့အမိုက်တွေကိုသိမ်းတာမိရှုရတာတွေကိုလုပ်ရသလိုစေဖြန့်တာတိတ်ဆုံးသူတွေကိုတကြိုပေးရတာနဲ့စွန့်ပစ်ဆေးပစ္စည်းတွေကိုတင်ဆက်ရတာပါတာဝန်ထမ်းဆောင်သူတွေက PPE တွေဝတ် mask တွေတက်ပြီးနေအိမ်ကိုတော့မပြန်ပဲကြာရနေရာတွေမှာတာဝန်ထမ်းဆောင်နေကြတာပါဒါကြောင့်ပဲတာဝန်ထမ်းဆောင်ရင်းနဲ့မှ COVID-19 ကူးစက်ခံခဲ့ရတဲ့ဝန်ထမ်းတွေလည်းရှိလာတယ်လို့ရခိုင်မြို့တော်စီပင်သာယာရေးကော်မတီအဖွဲ့ဝင်ဒေါက်တာမြင့်အောင်ကပြောပါတယ်positive ဝန်ထမ်းကကျမတို့မှာ20ကျော်30နီးပါးကျန်ဆိုတော့ဝင်နေကြတဲ့ဝန်ထမ်းကတော့ကျမတို့39ရောက်40နီးပါးပေါ့နော်ဆိုတော့ဟိုသူတို့တွေအနာရောက်သွားပြီဆိုလို့ရှိရင်ကျမတို့အဆင်မပြေဘူးလေကျန်တာကအကျန်းကသူတို့ပဲအောက်ခြေဝန်ထမ်းတွေကလုံနေကြအိုက်တာဟုတ်ပြီးခဲ့တဲ့ရပိုင်အတွင်းကလည်းကြီးမင်းနိုင်မျိုးနဲ့စီပင်သားယာယီကော်မတီကဝန်ထမ်းတွေအနေနဲ့အခုလိုကူးစက်ခံရတာတွေရှိလာတဲ့အတွက်စီပင်လုပ်ငန်းတွေကိုယာယီရဆိုင်ခဲ့ရတဲ့အခြေအနေတွေရှိခဲ့ပါတယ်။ဒါကြောင့်ဝန်ထမ်းတွေကိုတက်နိုင်သမျှကူးစက်မှုမရှိစေဖို့အထက်ကလူကိုအပြင်ပေးမထွက်အပြင်ကလူကိုအထက်ပေးမဝင်ပဲအဆိုင်တွေခွဲပြီးလုပ်နေကြရတာလို့ဆိုပါတယ်။ဒီလိုမျိုး COVID-19 နဲ့ပတ်သက်တဲ့တာဝန်ကြောင့်နေမပြန်ပဲတာဝန်ထမ်းဆောင်ရတဲ့သူတွေနဲ့ပတ်သက်လို့အိမ်မှာကြံခဲ့တဲ့ခလေးတွေတက်ကြီးရွယ်ဦးတွေကိုလိုင်းငန်းမှာကြံခဲ့တဲ့စီပင်ဝန်ထမ်းတွေကပဲကြည့်ရှုစောင့်ရှောက်နေရတာပါမြို့တော်စီပင်ကမတ်တွေထုတ်ပေးထားပေမဲ့လို့အလေးချင်းမရှိလို့ပေါပေါဆဆနေမိတာတွေလည်းဝန်ထမ်းတွေတဲမှာရှိနိုင်တယ်လို့သုံးသက်လာတာကဗဟန်းမြို့နယ်စီပင်သားယာယီကော်မတီဥက္ကဋ္ဌဦးဝင်းဘူပါကျွန်တော်တို့ဒီရောဂါရဲ့အခြေအနေကခင်ဗျာဟိုစက်ပြုတ်တက်ချင်းနေရတာနော်ကျွန်တော်ပြောရပါမယ်နော်ကိုယ့်ဘဝကာကွယ်ဆိုင်မှုအရေးကြီးပါပဲကျွန်တော်တို့ဘက်ကတော့လိုအပ်တဲ့ဟိုဒီမော်ကာအကာအကွယ်ပစ္စည်းတွေကျွန်တော်တို့လိုတာတွေထုတ်ပေးထားပါတယ်နော်ဒါတော့ကျွန်တော်တို့ဟိုအလေးအထိတ်မရှိတာရောညာတချို့ကလည်းလက်အိမ်မဆက်တာတော့နော်တချို့ကလည်းမတ်မတက်တာတော့အဲ့ဒါလေးတွေကတော့ကျွန်တော်တို့မှာဟိုပြောင်းချင်းလိုက်ပြီးကော့ပြဖို့အတွက်အခြေအနေမပြေးပါဘူးနော်လူတိုင်းလူတိုင်းဒီကိုယ့်ကိုယ်ကိုကာကွယ်ဖို့အတွက်ကိုနော်ကိုယ်ပိုင်အသိဉာဏ်နဲ့နော်အကာအကွယ်ယူကြပါဒါပဲပြောလို့ပါကျွန်တော်တို့ဆိုးရောက်ကြမလားမရက်ပါဘူးလက်ရှိမှာတော့မြို့တော်စီပင်အနေနဲ့တက်နိုင်သမျှဝန်ထမ်းတွေကူးစက်မှုမရှိစေဖို့မျိုးမျိုးစုံနဲ့ဆောင်ရွက်နေပြီးတကယ်လို့ကူးစက်မှုတွေဖြစ်လာခဲ့ရင်ကွာရန်တင်းဝင်နိုင်မှုအတွက်ကိုလည်းရန်ကုန်မြို့က MCC ဝင်ထဲမှာစီစဉ်နေပါတယ်စီပင်ဝန်ထမ်းတွေဟာမူလတာဝန်တွေကိုထမ်းဆောင်ရသလို COVID-19 နဲ့ပတ်သက်တဲ့တာဝန်တွေကိုလည်းထပ်တိုးထမ်းဆောင်ရတာကြောင့်လက်ရှိမှာဝန်ထမ်းအားမှတ်မျှတဲ့အခက်အခဲကိုကြုံနေရပြီလို့စီပင်သားယာယီကော်မတီအဖွဲ့ဝင်ဒေါက်တာမြောင်ကပြောဆိုလိုက်ပါတယ်ခင်ဗျာကျွန်တော်သတင်းတော့ဆိုးသူအောင်ပါနောက်ထပ်နိုင်ငံတကာသတင်းတစ်ပုဒ်ပါ COVID-19 အစပြုခဲ့တဲ့နေရာမှာခုဘယ်လိုတွေသွားလာလှုပ်ရှားနေကြသလဲကမ္ဘာတစ်လောမှာရော COVID ကြောင့်ခုဘာတွေဖြစ်နေသလဲဆိုတာကိုကိုစုံမင်းထွေကတင်ဆက်ပေးပါလိမ့်မယ်ခင်ဗျာ
कोरोना वायरस चाउ कबा डलवाते सोंदु उई ततना अठी म्यामा नी चैमा बे पीगेरे ने का कोविड 19 प्रथमाव सों सटेन पिपवा पोपौ या तियौ नायगान हुआन म्यो का लंबोरी मा रो योंदे योंसें लुसी गा चैन नी मा पौमान तवन लौछा लु सी गा ले ये शी नी बारे पीगेरे ने नाव बाय मा तियौ नायगान गा ने सटेन पिपवा पोपौ चैन गा सबी कोरोना वायरस चाउ ते सोंदु उई हा कोदैन कोदां 3438 उ अने सों शी नी बी पिटे लु တရဝင်းသတင်းရမြစ်တွေကိုရပ်ပြီးကစနေနေ့ဂရင်းနစ်စံတော်ချိန်17နာရီမှာနောက်ဆုံးစစ်တမ်းကောက်ယူထားကြရသိရပါတယ်ကိုရိုနာဗိုင်းရပ်စ်ကူးစက်ဖြစ်ပွားသူတရဝင်းနှုန်းနာဟာလဲ39နှစ်သမာ693ကျော်အထိရှိနေပါတယ်အမေရိကန်နိုင်ငံဟာအဆိုးအဝါဆုံးဖြစ်ပွားနေတဲ့နိုင်ငံဖြစ်ပြီးသေဆုံးသူ3,300ခုနရာ87ဦးရှိထားပါတယ်အဲဒီနောက်မှာတော့ဘရာဇီးကသေဆုံးသူ3,400 အိန္ဒိယကကိုးတောင်း3,300ခုနှစ်ဆက်9ဦးမက္ဆီကိုက9,300ရှိရာ46ဦးနဲ့ဗြိတိန်နိုင်ငံက4,500ရှိရာ48ဦးအသီးသီးသေဆုံးနှုန်းရှိနေပါတယ်။ကမ္ဘာနိုင်ငံတွေအနေနဲ့ဒီကပ်ဘေးကိုအတူတူရင်ဆိုင်မပြေရှင်းကြဘူးဆိုရင်နောက်ထပ် လူကတန်းသေဆုံးမဲ့အလားလာရှိနေတယ်လို့ကမ္ဘာ့ကျန်းမာရေးအဖွဲ့ သမိုင်းရဲ့မှတ်ကြောက်တင်ခံရမှာဖြစ်တယ်လို့ကုလသမဂ္ဂမှာအခုလိုသတိပေးစကားပြောခဲ့ပါတယ်။ဒါဟာတက္ကပါလုံးဆိုင်ရာတာဝန်ခံမှုပါ။ကာကွယ်ဆေးကိုအများပြားခွဲဝေပေးဖို့ဆိုတာဟာလူသားချင်းဝေးရဲ့တာဝန်ခံမှုလည်းဖြစ်ပါတယ်။မြန်မာနိုင်ငံရဲ့အကြီးဆုံးရန်ကုန်မြို့မှာပထမအဦးဆုံးသီးသီးသာသာကူးစက်ပြန့်နှံ့မှုမြင့်တက်လာတာကိုထိတ်ချုပ်ဖို့အတွက်လုံခြုံရေးအပြင်တင်းကျပ်တဲ
नामा ये पाए ट्वे मावे ताऊ चोला नाइने लु खेमन था जा बारे कभी रे पिने भी मैं शुरू साइन था यारे ओलंपिक आगजा प्याई मोगो ना ठाउ ना सेट मार ऐसे पिए चिमाबो जब ये काउंट वोजी जो थे योशी हिरी सुरागा कुला तमगा ठुडुए नीला कमा कुलू प्योगे बारे कब भीगो लुदा विगा तो लंचारे तत्त्व जिने लामे ने नुयादी मा तो गियो उलंबी ने नाइंगर का मतन संधु म्या आगजा प्यांग भए गो ऐसे पी जंबा तो आबु जब नाइंगर का तने ठंचा था बारे मंदले मा कोविड-19 लुनारे म्याला ये ठाबु अट्वा पिसे मुरे लौने बाबी मंदले टाइम डेटा जी मारो कोविड एटीपी लुना ने या नसत्तों उसी राबा कुआंगो का मंदले गाने दरें पेपो ठावारे कमिया मंदले में मां कोविड एटीपी लुना रे म्याला ये ठासी ने मुरे अम्मी दाजे म्यों ने मासी रे टाइम से उन्जी ने चम्मा दाजे म्यों ने मासी रे बोलो कैरमी जाने मां ठासी ने मु लुआने पिसे मुरे लो सांगे बारे लेशी मां कोविड एटीपी लुना रे को कैनोनरी से उन्हें ग्रेन तो आते जाए से उन्हें मां ठासी भी ไอ้นี่เซลล์นี่ก็เปลี่ยนตัวเองทาชีโบด้วยตายเซลล์นี่เนี่ยบอกว่าแกมีจองนี่ก็คือโจดิ้นเป็นเส้นอะไรเพียบอะไรสมัยตายเซลล์นี่เนี่ยบอกว่าแกมีจองนี่มาแล้วโควิดลุนาเตียอุดิทาชีไหนบุเป็นเส้นตัวมาเพียบเดียวแล้วมันเลยได้ที่ตาจีโควิดก็มีการแชร์ตายเซลล์ลุมิโอเยียวงจีอุซายเป็นสังกับเพียบอะไรตายเซลล์มาเราเซลล์ปงซานไปเลยตายเซลล์มาตายเซลล์ตึกตายเซลล์ตึกป่าตายเซลล์มาเราดารุดู เซียวปงซานได้ไม่ใช่มาบ่นั่นเองเราบอกลูกว่าเดี๋ยวถ้าเที่ยวว่าใช่ไหมแค่นั้นเราบอกฟุตบอลเกิดมีเพื่อนก็รอจะรู้ว่ารอตัวเซียวตัวพิเศษเนี่ยทับพิลัยยาบ่ไปโอเปก้าเดี๋ยวตัวเนี้ยตัวเนี้ยเราเดี๋ยวสิที่เด็กเดินเดี๋ยวสิสั่นเลยฮะนั่นเองนั่นเองที่ตาจีโซย่าพูดว่าโควิดลุนาริโกเบลูท่าเมสุราลายอสิเซมาพิบิเม่บอกลูกเกิดมีเจ้าหนี้เนี่ยก็รอลุนาริท่าเมสุยเส้นที่พิบูลูกสองท่าเรือดีอาบ่เลย ตัวนี้เปล่าตัวนี้จีตัวนี้ท่านเนี่ยเปล่าตัวนี้สาวตัวลาบิดอสิบาร์เลยนะจะจ้องมาหรอจีนว่าจ้องถ้าจ้องจะต้องเราต้องจะสิบาร์เลยถ้าถ้ามาคุณเป้จ้องมาดีนี่บาร์เลยไอ้เด็กถ้ามาคันคันเจอีลีกันสิบาร์เลยแต่คันหูแต่ถ้ามาแต่คันหูเสียงเนี่ยคันเจอีลีกันมา ตรงเดียวตรงเดียวลูกกูจะเดียวเราท่านี่นายมาเร็วจะเดียวทำอะไร
le la se pa le me sa ya chano ro ba ma phi mya de paw chano ba ga khwe nyama na morong khwe jo ukta si do de lan pi lo de pya sa ba le lu le ba ma a chin ni lo mu ti ya de ba bu မန္တလေးတိုင်းဒေသကြီးအတွင်းမှာတော့ကိုဗစ်တည်ပြီးလူနာ235ဦးရှိပါတယ်။လက်ရှိမန္တလေးခရိုင်အတွင်းကကိုဗစ်ဖြစ်များတဲ့မြို့နယ်တွေဖြစ်တဲ့ချမ်းရည်သာသမြို့နယ်မဟာအောင်မြေမြို့နယ်နဲ့မန္နာဘူးရာမြို့နယ်တွေကိုစစ်တေအောင်ဖြစ်ကျမရေးနဲ့အာသာဝန်ကြီးဌာနကစစ်တေမှာ25ရင်းနဲ့ကထုတ်ပြန်ထားပါတယ်ခင်ဗျာကျွန်တော်ကအောင်ကိုဦးပါ။ မြကျင်းနာမြို့အနေမ်းရက်ွက်တွေမှာအေယာဝတီမြေကြီးပြီးနေအိမ်တွေရင်းနှင်းမြုံနေလို့စက်တင်ဘာ29ရက်နံနက်ပိုင်းမှာအိမ်တော်စုကိုယ်စားကိုနစုကိုကယ်ဆယ်ရေးစခန်းပို့ထားရတယ်လို့မြို့နယ်ထွေထွေအုပ်ချုပ်ရေးဦးစီးဌာနအုပ်ချုပ်ရေးမှုကပြောပါတယ်မြင့်ညာပိုင်းမှာမိုးရေရက်ဆက်ရွာခဲ့လို့ စတေမာ29ရက်စနေနေ့အတိုင်းထွာကြရအေယာဝတီမြို့မှာမြေကြီးတထောင်80လေးအထိတက်လာခဲ့ပါတယ်အဲ့ဒါကြောင့်မြကျင်းနားမြို့ကျက်ပေါင်ချံရက်ွက်လေကုန်းရက်ွက်ရံပူရက်ွက်မြို့တကြီးရက်ွက်ကနေအိမ်တွေရေဘေးတင်းခဲ့တာဖြစ်ပါတယ်ရေဘေးတင်းပြည်သူတို့ကတော့ပစ္စည်းတွေသာရေလွတ်ရနေရာထားခဲ့နိုင်ပေမဲ့လူတွေကနေစရာမရှိသေးဘူးလို့ဆိုပါတယ်ဒီတိုင်းဖြစ်တာတော့နည်းနည်းရှိသွားပြီရေကမနေ့ရက်တနေ့ဆက်တ
ိမ်တွတ်ထားတာပေါ့သူတွေလားသူလုံးစနေနေစနေရတော့မရှိသေးဘူးပဲလုံးစနေနေစနေရမရှိသေးဘူးလို့နင်းနဲ့မြင်းနဲ့ဟာလမ်းပြီးကြည့်နေအောင်ပါပဲရေပိတဲ့လူတွေကိုစခန်း6ခုဖွင့်ကဲတဲ့ထားပြီးစားရေးတောက်တာအတွက်ရက်ွက်တွေကနေထမင်းတို့ဝေထားတယ်လို့မြကြီးနာမျိုးနဲ့ထွေထွေအုပ်ချုပ်ရေးဦးတည်ဌာနအုပ်ချုပ်ရေးမှူးဦးတန်းဝင်းကပြောပါတယ်လူဆိုင်ကျုံသားဖြစ်တဲ့သူရတီမြောက်ခင်မှာတော့မြင်းတို့ကလေးပဲပြင်ပြအောင်ပါဘောကမှချက်စားလို့မမြင်သေးတော့အတို့ရသိမဟုတ်လေငါတို့ကမှရက်ွက်တွေကတော့ဒီလီဘယ်လိုက်ပြီးတော့ဒီနေ့နေ့ပဲတော့တော့ပေါ့ဒါတော့ဖြစ်နေပြီငါတို့ကပြီးတော့မှငြိမ်သွားတဲ့ခါကျမှအဆူအတကူစဉ်းစားမှာပါခင်ဗျာဟိုထန်ကဟိုသူရတာများတာအပါထားပေါ့ကိုကိုလေးအနည်းဆုံးတော့တစ်ပတ်ဆယ်စားလေးပြန်ထားဖို့ရောငါမှာကျန်လဲရေပိတဲ့ပြည်သူတွေကိုကဲတဲ့နေရာတွေကတော့အေးစီဒီရက်ကွက်ကဘိုးဘွားရိပ်သာကျက်ပေါင်ညံရက်ကွက်ကပြီးခိုင်ဖြိုးယုံတဲ့အခြေခံပညာမူလာတန်းလွန်ကြောင်းမမကဖုံးတော်ကြီးကြောင်းရံဘူးရက်ကွက်ပြီးရွှေဘူကြောင်းနဲ့အထက်ကခွဲတစ်တို့မှာကဲစည်ရေးပြုလုပ်ထားတာဖြစ်ပါတယ်လေကုန်းရက်ကွက်ကရေပိတဲ့ပြည်သူဥတင်ထွန်းကတော့မိုးရသည့်ရောက်တိုင်းနှစ်စဉ်မြေကြီးတာကြုံနေရလို့ရေကာတာလှုပ်ပေးစေခြင်းတယ်လို့ပြောပါတယ်အဲအထက်ပိုင်းမိုးရွာတော့တမန်မနေ့ညညပိုင်းကနေတဖြည်းဖြည်းတက်လာတယ်ဒီနေ့မနေ့ဖိပိုင်းပို့ဆိုးလာတယ်။အော်အားလုံးကတော့ဒီရေကာတာနည်းနည်းပေါ့ပါလှုပ်သိချင်တာပေါ့ဗျာလှုပ်ပေးလိုက်လို့ချင်းဟိုဒီဒီလောက်ရေဝင်တဲ့ဒီလောက်မြစ်ထရဝင်တဲ့ရေဒီဘက်မဝင်လာတော့ဘူးပေါ့နည်းနည်းတက်တာစီရပေါ့အဲ့ပုံစံမျိုးပဲမယ်ဒါနေ့စဉ်ရအများတန်းကျတော့ဒီမိုးရင်းကြရင်ဒါပဲစိတ်ဆင်းရဲနေတာကျွန်တော်တို့မယ်ဒီရေဝင်တဲ့အနေထားကြီးပေါ့အေယာဝတီမြစ်တက်လို့2019ခုနှစ်ဇူလိုင်လကလည်းမြကြီးနားမြို့ကရက်ွက်14ခုနေအိမ်တွေရေနှင်းမြုပ်ခဲ့ပြီးလူဦးရေ3000ကျော်ကိုကယ်ဆယ်ရေးပြုလုပ်ခဲ့ရတယ်လို့သိရပါတယ်ကျွန်တော်ရအောင်ထွန်းပါမြစီမာ TV ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါဆက်လက်ပြီးမြစီမာ TV ကိုကြည့်ရှုကြပါအောင်လို့ပြောကြားရင်းနဲ့သတင်းအားပေးကြတဲ့မိဘပြည်သူများအားလုံး COVID-19 ကပ္ပကတ်ရောဂါဘေးကနေကင်းဝေးနိုင်ကြပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ခင်ဗျာကျွန်တော်ကတော့ဆက်ဝေးရနိုင်ပါ